ดับเวมุปาตราสมาเคลติดูวันนี้ฮัลโหลเวกุสเอาต่อเด็ดบลาลาเพลย์ตุนุลกันเอาราคอฮิปโคโคโปตักสัตว์นั่นเองละดอสุเนโดเอดอสิบลูบากิตูตการอคุดีนอเด็ดเลตุตาเอดอสุตาตัวเต้าดอลตุตาชอตเอนุลกันนะโคดอสิบลูบากิตูเลซาดูอันเนลาวนะดอตินีตะกตอยเนนะเวตากิเลบุดุเซญาตูดอตาเลบุดุนะโฮตุเนเวบากาดอลปะคูนอจอจีนอบากาดอลเลโดอเวสเกเซอร์กะปาเนนออเวตาลอเลเมดาสลุจีสลุจีอ่ะเนาะเวตะวอเนี่ยอะเปยอตุละอเมวราคามาราเนาะยะยะคุยกิขอเนาะเวเนี่ยดอบาตานุละคาวติลิคินเอลีดอเวสุปาโพซิปาคุเนเนาะอะเวสิตาซีตาปานโอราจีเซกาดอบาดอราจีนุยกาเนาะเมเมลมัตเตยาดรีเนาะอเวปาคาดอลตัลลอเฟเนเนาะเวตาคอทุสิกอปิยอดอအကာရမေပေါ်နေလားအဝဲတက်စောနေတော့ရှင်နေတာလို့ခေတ္တမီလီယနအဝဲအဲ့တော့တက်ပြသူဘခါတာလက်ကဲသာသိဖန်နေလားနော်တော့တက်စောနေပါလို့တာဖဲလဒူဇေဘတဆောနော်တက်စောနေတဲတာဒီနော်ဘခါတော့လေပခုကော့ခေါနော်အဝဲဘခါတော့လေဒိုဖနေခွေခေါနော်ဘာလမေလာဇလောဂျီယွာဇလောဂျီအသဝနေနော်ဘခါတော့သူကော့ကလာပချူပချူရာအဝဲအစူနဝီလမေရာကမာရာနော်ရေရခွိခော့အစူစေဖာနေနော်ဝဲအကန်အလီနော်ကောစူလစမွန်တိုရာစူပါပိုစေဖာနူလခါဝတေဟိုနော်ဝဲတင်နေတော့ပါစီဝရာစီဝရာတချီတော့ဆဲကားကနေနော်တဆင်ညာပါပလာရဝဒနေလောနော်တော့ဖဲလလနူဝဲဘခိချခိသောနော်အဝဲအကဘာဖဲလနော်ဝခေါ်တနာရီချက်တော့တနာရီတော့ခီချီသဲမနေချက်တော့နေတော့ဇလုတ်ကြီးကနော်လဲတူလဲတူလဲအိုးချလာစားဖဲလဲဇလုတ်ကြီးကသိဖန်နေနော်အဝဲလမေတာကမရာရေရခွီးခေါ်အိုးရဖဲနေပါနော်ဝဲသူကနယ်လေးသူပါဖို့တော့9ခေါက်နော်ဝဲ PDF သူသိဖန်နေနူလောက်ခါဝဲတင်နေတော့ဝဲဘခါတော့လဲนาคาเนาะเวพีเดอปัวติผับปาพลาโดดาลตักซอบุเนลอเนาะดอลเลตานูลอเนาะคาร์บลอนไยเนเนาะบาคาดอลเวซึกอคาร์กปานเนาะเวตัสติตาปัวซิผันเนาะตาบาดูบาติซิผันโอดาอาโกเนาะดอเวติปาเลอซิซิกอเนดอโอซิกอดาดอปัวเลโอดอมุนดาลอลาปาดูฟาทอซิผาโอซิกอเวเนาะดอတော့ဝဲစစ်နေတော့လွတ်တန်းနေလောက်ခါတဘလညာနေတော့ဝဲသကကကပနေတော့စီရတချီတော့ဆကတော့ပတ်ဒိုရတချီနွေးကအခုနေတော့ဝဲပါကတော့ PDF နိုင်ခေါက်အဝဲအတကရောရောတော့သိဖန်နေထွေတော့ပပလာတာလို့တောက်ဆော့ဘူးဒီတော့ကမ္မလတီဘုတ်ကဖို့တင်ညာပါဝဲပါကတော့သကေစနော်အကြောက်ကြီးတွေချုံးကိုကမိဖက်သကေစဖဲနေလောက်နော်လွတ်တို့နော်ဝဲတောက်ဆော့ပပလာတော့ဝဲနေလောက်ဒိုမီမီလီမန်ဒလေးတဲ့နော်လွမတရားမြို့နယ်အဝဲဘခတော်လည်းအတကပန်နေတော့ဝဲမြော့တိအသောနော်လောသူကောက်ကလည်းဟာရောတိဖာနော်သူပြောသူကောက်ကလည်းအဝဲတိဟာရောအကာဟာရောတိဖာနေနော်ဖဲလဲနော်စမ်းကြည့်ချက်နော်အဝဲအသောကပူပါဖဲနေနော်ဖဲလဲလာနူဝဲဘသောသချီနော်ဖဲလဲမထူတချီခိနာရမနေလူချီချက်တော့နေနော်တခေါ်ထွေဝဲတိတော့မေပိုးတော့မေမေလတကောက်ကရပါနေတော့တသီတပွားတပတ်ဒုပတိသေဖာနေဩဒါအာဂောအခေနေတော့ဘခါလဲကောင်းကီတန်လာရေအဝဲအပွားသေဖာနေတော့ထွေထောက်ပါဖလာတာလဲတောက်ဆော့ဘူးနေလောနော်တော်လေတထော့ဒူရနော်တထော့ဒူဝသေဘလညာနေတော့ဘခါကောင်းကီတန်လာရေအဝဲအာသုကီသုရတဲနော်အဝဲသေဖာနေတော့ထွေထောက်ပါဖလာတော့ဝဲတာနော်ဝသေမာသကောရလမေလဲ security and special tax force နော်ဝစီဖာနေတော့ဇမနီပြည်သူကံွယ်ရေးစီဖာနေဝစီပါဖို့ရတာပူခေါ်တော့ဝစီဖာနေတော့ဒီထော်တာပတ်ချောရစကေအပယောတိမဆောနော်လောဝစီတဟာတော့ကေလောတဟူတာကစီဖာနေတော့တော့ဝေးဘခါတော့လေပဲတော့တေပြသီနော်ဘခါတော့လေတို့အပယောတိကောက်ကလေတမပလီမပလိုတမတဲ့ဝစီဖာမှာပမ်လို့လေဝစီဖာနေတော့တကတော့ညာနေတော့ဝစီဟူကေဝဒါတို့တို့မမဟုတ်ဘူးဝဒါအာဘောလေတလောကောပူတဲ့နော်အဝဲတကတော့ညာနေတော့ตึกกอบิเดนอเวกอซูลิซึมโดดอเว PDF เตปาเวเตปาโพซาโนดอเวเตดูฟอกเวดาซึมอโซโร
la pechu pechu da no tu mo so ro le amma tro pa ma tho da ra kam le ti bo ko po te pai do we te pa ni do le ata ho we ko ne do we te pa ni ta ti ta pa ta ba du ba ti te pa no ra a a wo do pe me kwa ga da ge no le a we te ke lu se ko ta du ta ya te pa no ra community no to ko we ku se pa ta plu we community la no te ke te me ge te ke ter pa ri ta plu le lo se la no we ya du บักกะละพีดีเอฟดอพวยติปาวติปาพอดะดอพะเมกวากะดะกิเลอเวตะเกฮูดีดับลูเนาะอเวอดูตะกะตวนญาดูเดโอโอบุลอเจโพเนาะบาชะดอเวติชอดะเลตาระดะกเลดีเลดีเลอดูเดปะติสัญญาบาเนาะอเวติอดูโอปัมเนเวติเดเมดูยาซอนิดอกะชอดะเลกเวดูยาปะยอชอดะดูยาเมซาละเกลบัวเนาะกะญอดอกลูตะทุบเลซิมโดkenele ratu papo te ba chode lewa te du ya le clear board de po khogna no to to nya ne we te yo du no ta ga le o lu tap lo la no lo phle lo ho ru ga du tai ya la no aku na ru pe do te pya du du na ho tu no we ta so to khone do te pya ti ti ni ya ne we ba ka da le cho ji no le pu khu dai a we ba ka da te ki ter pa no a we du da ta ho ta ge no du da tu mo so ro te pha ne do we te yo du taကညာဒေါကလူတထုပ်လက်သမွန်းတို့တော်ဝဲစုပါဖို့သိဖာနေတော့နူလာမတပလီတပလောဝဲစီခုန်နေနော်ဒါစီတပွားတော့တပါတူပါတီအာဒမနော်ပမေကွာကဒါရဲလဲအဝဲပြော်သူပြနေတော့ဖဲလာဝဲသိပောက်ခွားချက်မတပါတူပါတီဒါစီတပွားချက်တော့နေတော့ဝဲစီရဒူမာဘတ်ဒိုဂီရာကမ္နတီဘောကဖို့တကွတရဒွဲ့ဝဲဒါကမ္နဟိနော်มหาโวดากํานวตาอุตสุโลดอวะติภานะคัตปลิตปลอดากลบดุนโลตบะดุบะติโลกํานวติภานะโอสกอดาอาอาวอนิโลนอดอทักซอตินิญะเนโดเอดอเตปะตุดูนะโหตุเมลาเวลอตุนะมูดอนอเฮกอดูนะวะเลตุกุตุคะกะนาวิสันซะนอกเวลอตุคามะฮิตาตุตัตติตะปะทินะภาละชะชะวาชิบิชิโปตุมุดอเตปะเนโลนออเวทักซอกเมลาเวลอเอดอซะซะวาเกติโลครีโอเพลดอนิทอซอเกซอนิตุตัสุปุซายะตัตุกุตะกุตะอะกุโอปเวဘုဒ္ဓဘုဒ္ဓအဝေမေတာကောဟိပခောဘောတသတနအတ္တဆေဆဝတိနေလောတဘလ